တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ဇွန်လ15ရက်နေ့ကနေ21ရက်နေ့အတောတွင်မှာအလုံးစုံကောင်းသောကံရှိတယ်ရည်မှန်းချက်အောင်မြင်မယ်မိမိမျှော်လင့်ထားတာထက်ပို၍ကောင်းသောကံခွင့်ရင်းနဲ့ဘဝအခြေအနေမြင့်မားမှုကိုရရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းကျိုးပေးမယ်။ဝေးကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိနိုင်တယ်။ကာလအတန်ကြာဆိုင်ငံ့ထားတဲ့အလုပ်တွေကိုလည်းပြန်လည်ဆောင်ရွက်ရန်ကံပွင့်တယ်။ခါတိုင်းနဲ့ပုံဝေဝေမယ်။အောင်မြင်မယ်။15ရက်နေ့မှာမြင့်မြတ်သောနေကောင်းတစ်ခုဖြစ်တယ်။အဲ့ဒီနေ့မှာစတင်လိုက်တဲ့ဘာသာရေးရာကိစ္စလည်းအကျိုးပေးတယ်။အလုပ်ကိစ္စတွေလည်းအောင်မြင်နိုင်တယ်။16ရက်နေ့မှာလူယုံထားလို့မရဘူးအနိကလူဒုက္ခပေးတတ်တယ်စီးပွားကံတလန့်ရောကျုံမယ်19ရက်နေ့ကအပြိုင်ဆိုင်များဂျာမန်တိုးတက်မှုကိုဖန်တီးရမယ်တကိုယ်တော်လှုပ်တာကောင်းတယ်ပေါ်ပေါက်လာတဲ့ခရီးတွေကိုသုံးချပြီးတိုးတက်နိုင်တယ်17ရက်နေ့မှာစိတ်ချမ်းမြေ့ခြင်းအလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းရဲ့အမြတ်တရားကိုကျုံမယ်19ရက်နေ့မှာခရီးကိစ္စကောင်းတယ်အပြောင်းလဲနဲ့တလန်းပေါ်မယ်20ရက်နေ့ကတော့ရန်အားလုံးကိုကြော်ပြီးအလိုပြည့်စုံသောနေထဘကုတည်တယ်ဝေကြီးကံကောင်းခြင်းနဲ့လက်ပွင့်ခြင်းကြော်မယ်21ရက်နေ့မှာသွာလာနေထယူဆက်ရမယ်ဘာသာရေးဆိုင်ရာမြင့်မြတ်တဲ့ကိစ္စတွေဆောင်ရွက်နိုင်တယ်အဲ့ဒီနေ့မှာပတောက်ပင်ဆက်ရင်ထူးခြားတဲ့အစွမ်းသက်တွေအပြင်မှာခိုးအောင်ပြီးတော့ကိုယ့်အတွက်အကျိုးပေးခြင်းတွေရှိမယ်ကြသပတိနေဗုဒ္ဓနေကနေ့မွေးသူတွေအကျိုးပေးတယ်။ဒီနေ့လာတောက်ချမွေးသူများဒုက္ခပေးတတ်တယ်။369ခဏနေအကျိုးပေးတယ်။အပြာရောင်ပန်းရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါ။အနီရောင်ဖဲကျိုးစကိုအမွှေးနှံသာပြည့်ပြန့်ပြီးလူနဲ့ဆောင်ပါ။ကောင်းသောကံနေပေါ်ထွန်းပါမယ်။ကျေးဇူးတင်ပါတယ်။ဒီနေ့လာနေ့မွေးသူအားလုံးမင်္ဂလာပါ2024ဇွန်လ15ရက်နေ့ကနေ21ရက်နေ့အတွင်းဟာကောင်းသောကံဖြစ်တည်မှုနဲ့အောင်မြင်မှုတွေလွှမ်းမိုးနေတယ်ရှင်ပြန်ပြီးလုပ်တဲ့ကိစ္စတွေအဆင်ပြေမယ်ချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးဆောင်ရွက်တဲ့ကိစ္စတွေကနေကောင်းသောအကျိုးဆက်နဲ့တိုးတက်မှုများဖြစ်တော့မယ်ကိုယ်ပိုင်ရည်တည်ချက်နဲ့ဆောင်ရွက်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်နဲ့တိုးတက်မှုတွေကိုဖန်တီးရယူနိုင်တယ်။ဘဝရည်မှန်းချက်နဲ့လိုလားချက်တွေကိုစနစ်တကျအောင်မြင်အောင်အကောင့်ထဲပေါ်ပြီးအလိုပြည့်စုံနိုင်တယ်။ဝေစုဆောင်းရတော့အင်မတန်ခက်မယ်။ကုန်ကျစရိတ်တွေကတစ်မျိုးပြီးတစ်မျိုးတိုးပွားနေလိမ့်မယ်။ဒါပေမဲ့ဒီအချိန်မှာကုန်ကျတဲ့ကိစ္စမှန်သမျှဟာထူးခြားသောအကျိုးကိုရရှိစေတဲ့ကုန်ကျမှုရည်နှီးမြှုပ်နှံမှုတွေဖြစ်မှာပါ။15ရက်နေ့ကတော့ရှင်ပြိုင်မှုအောင်မြင်ခြင်းတိုးတက်ခြင်းနဲ့ဘဝပြန်လည်ဖွင့်ခြင်းကိုကျုံ16ရက်နေ့မှာဂတိပြတ်တဲ့သူတွေနဲ့တွေ့တတ်တဲ့အဆုံးသတ်ခံနေကြမှာစိတ်နှောင့်ရှက်ကိုကျုံပါ19ရက်နေ့မှာတော့အရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုကိုရရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်18ရက်နေ့မှာဥတီကျဲပြောင်းပြီးလောက်ကံခြင်းကကောင်းသောအတက်အောင်မြင်မှုတဘာဝကိုကျင်းရှားစေတယ်မိမိစာတန့်ရည်မှန်းချက်နဲ့လိုလားချက်တွေကိုအကောင့်ထဲပေါ်စေရွေ့တိုးတက်မှုကိုကြောင်းမယ်19ရက်နေ့မှာဝေကြီးလက်လာပါကံကောင်းခြင်းစီဝါကံကောင်းခြင်းအလိုပြည့်စုံခြင်းကိုကြောင်းမယ်20ရက်နေ့ကတော့ရန်တိုက်ခံများတဲ့နေ့ဖြစ်မယ်အနောက်ရှက်တွေနဲ့ထိတိုက်တွေ့21ရက်နေ့ကောင်းသောနိမိတ်နဲ့ကြိုးပေးခြင်းတွေရှိတယ်ကိုယ်တော်ကောင်းမှုပြည့်ရဲ့ထူးချိုးရှိတဲ့ပတောက်ပင်ဆက်ပြည့်ရဲ့ကောင်းသောကျိုးကျေးဇူးကိုရနိုင်တယ်တပတ်တာကာလအတွင်းတနင်္လာနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်ပါတယ်လေးခွန်ကိုကနန်းနေ့ကျိုးပေးတယ်အညိုရောင်ပြာရောင်နှုတ်နှစ်ရောင်နေ့ဝှက်ပြီးလောရာကိစ္စဆောင်ရွက်ပါရှင်မွေးပလင်းတစ်ခုကိုအနီရောင်ဖဲကျိုးနဲ့ပတ်ပြီးတော့ဘဲဘဲပခုံးကိုမကြခဏရေဝင်းဖြန်းပေးပါပြီးအလုပ်ရှိတာတွေလုပ်ပါထူးခြားကြအောင်မြင်ခြင်းတွေကောင်းလာပါလိမ့်မယ်ကျေးဇူးတင်ပါ
အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ15ရက်ကနေ21ရက်နေ့တော်တွင်မှာရပိုင်ခွင့်နေလက်ဝယ်ပြန်ရမယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေချိုးပေးမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောကကြီးတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိမယ်လူမျိုးပဲချိုးပေးမယ်အရဝေးနဲ့ဆက်ဆက်မှုချိုးပေးမယ်ငွေကြေးကိစ္စဆောင်ရွက်မှုအောင်မြင်မှုလမ်းကြောင်းကိုကြုံမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောကကြီးတို့ရဲ့ကောင်းသောအကျိုးကိုရရှိမယ်။ကာလတန်ကြာရပ်တန့်ထားတဲ့လူတွေကိုလုံးပြန်လဲဆောင်ရွက်နိုင်ခြင်းနဲ့ကောင်းသောအကျိုးကျေးဇူးရရှိခြင်းတို့ကိုတင်ရှားစွာတွေ့ရှိနိုင်ပါလေ။15ရက်နေ့မှာကောင်းသောကံတိုးတက်ခြင်းနဲ့အရာရာအောင်မြင်ခြင်းနဲ့အနိစ္စတာတွေရှိမယ်။အလိုပြည့်စုံခြင်းတွေလည်းရှိမယ်။ရည်မှန်းချက်တွေကိုလည်းတွေ့ကောင်းထည်ဖို့၍ကောင်းသောအကျိုးကျေးဇူးကိုရမယ်။တိုးကြတဲ့ဘာသာရေးဆံမြင့်မြတ်တဲ့ကိစ္စတွေဆောင်ရွက်ကောင်း16ရက်နေ့ကတော့ဝေးကြေးကံကောင်းခြင်းလက်ဖွင့်ခြင်းကြိုးပေးခြင်းကိုကြုံမယ်၁၉ရက်နေ့မှာရှင်ပြိုင်မှုမှမြောင်မြင်မယ်ဘဝနေတာအစစ်မြင်သောတိုးတက်မှုကိုရရှိမယ်၁၈ရက်နေ့မှာစကားများအပ်တဲ့စကားမတည်သူတွေတွေ့တဲ့ကိုယ်လာပြီးပြဿနာထိတိုက်တွေ့သူတွေနဲ့ဖြစ်အောင်လုပ်သူတွေနဲ့တွေ့တဲ့၁၉ရက်နေ့ကတော့စိတ်ချမ်းသာမယ်အလိုပြည့်မယ်ဘဝတိုးတက်မယ်ကံမြတ်မှမယ်၂၀ရက်နေ့မှာဝေးကြေးကံဒုက္ခကံဘဝကံလုံးစုံတိုးတက်ပြီးတော့အောင်မြင်မှုကိုရမယ်နစတီယနီရောချိုးကြတဲ့မြင့်မြတ်သောနေ့တစ်ခုဖြစ်တဲ့ရေမှန်းချက်သစ်တွေကိုလက်တွေ့ကောက်ထဲပေါ်၍အင်မတကောင်းမယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိနိုင်ပါတယ်တနေ့ကနေ့တောက်ကြနေ့စနေနေ့မွေးသူတွေကောက်နေအင်္ဂါနေ့ဇာတာပတိနေ့မွေးသူတွေနဲ့ပတ်သက်ပြီးစိတ်နှောင့်ရှက်လေးတွေရှိတတ်ပါတယ်နေ့ခုံကိုကနန်ချိုးပေးတဲ့အဖြူရောင်စိတ်ရောင်မိခိုးရောင်တို့ကိုဝေပီလိုရှိရာကိစ္စများဆောင်ရွက်ပါပထောက်ပင်တပင်ကို21ရက်နေ့မှာပန်းအိုးတိုးထဲမှာစိုက်ပျိုးပြီးတော့ထားရှိလိုက်ပါထူးထူးခြားခြားကောင်းခြင်းကံတွေထင်ရှားစွာရရှိတဲ့အနိစ္စတာအနာဂတ်မှာရနိုင်ပါတယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2024ဇွန်လ15ရက်နေ့နေ့21ရက်နေ့အတူမှာအလုံးစုံသောကောင်းခြင်းကံနဲ့တိုးတက်ခြင်းနဲ့ရှိမယ်။အပြောင်းလဲတဲ့တန်လန်းပေါ်မဲ့လူမျိုးပဲကြိုးပင်းမယ်။မိကောင်းဆွေကောင်းထောက်ကူရမယ်။သူတမားနဲ့မတူတဲ့ရှုထောင့်ကနေလောကိုင်းတဲ့အနေထားနဲ့ကောင်းသောအကျိုးဆက်ကိုရလာမယ်။အပြိုင်ဆိုင်အားလုံးကိုကြော်ပြီးမိမိလောရစန္ဒရဲ့အနှစ်သာရကိုအခိုင်အမာရအောင်ဆောင်ရွက်နိုင်လိမ့်မယ်။အယံဝင်းနဲ့ဆက်ဆက်မှုတွေကိုလုံးကြိုးပင်းမယ်။လူမျိုးပဲလူမျိုးကြားကြိုးပင်းမယ်။ကိုယ်တိုင်တွင်၎င်းမိသားစုတွေကပြည်ပလမ်းကြောင်းပေါ်မယ်။ကောင်းသောကံပွင့်လိမ့်မယ်။၅ရက်နေ့မှာပေါ်လာတဲ့ခြေနေတွေကိုလက်တွေသုံးချပြီးတော့လမ်းကြောင်းသစ်ကိုဖန်တီးနိုင်တယ်။ဘာသာရေးဆိုင်ရာမြင့်မြတ်တဲ့ကိစ္စတွေဆောင်ရွက်ရထူးကောင်း။၁၆ရက်နေ့မှာငွေကြေးကံကောင်းမဲ့လက်ပွင့်မယ်။အလိုပြည့်စုံမယ်။၁၉ရက်နေ့မှန်းနာတဲ့လက်တွေကွာမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။၁၈ရက်နေ့မှာပေါ်ပေါက်လာတဲ့အခြေအနေကိုသုံးချပြီးတော့ကောင်းသောတိုးတက်မှုကိုရရှိမယ်။၁၉ရက်နေ့မှာရပိုင်ခွင့်ပြန်လည်ရခြင်းအခက်အခဲပြေလည်ခြင်းတို့ကိုကြုံမယ်20ရက်နေ့ကတော့ရည်မှန်းချက်အောင်မြင်မယ်အရာရာစင်ပြေမယ်အလိုပြည့်စုံမယ်21ရက်နေ့မှာအပြိုင်ဆိုင်အလုံးကိုကျော်လွှားပြီးထူးခြားတဲ့တိုးတက်မှုရှိပတောက်ပင်စိုက်ပါထူးခြားတဲ့ကောင်းခြင်းကံတွေရလာနိုင်မယ်ဇာတ်ပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်တနေ့ကနေ့တင်းလာမွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်တယ်ခွန်ကိုငါးကနန်းနေချိုးပြေးတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်နေသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါသူတို့ကြာကြာကောင်းခြင်းကံကိုရစေဖို့အတွက်အိမ်နီးပါးမှာရှိတဲ့ကလေးငယ်တို့ကိုချိုးချင်းစကြလုံးဝေးလိုက်ပါကျွေးလိုက်ပါကောင်းခြင်းကံတွေရှိလာတယ်ကျေးဇူးတင်ပါဇာတာပတိနေမွေးသူအားလုံးမင်္ဂလာပါ2024ဇွန်လ15ရက်နေ့ကနေ20ရက်နေ့အတွင်းကာလမှာဘဝရည်မှန်းချက်နဲ့လိုလားချက်တွေကိုစနစ်တကျဆောင်ရွက်ကြိုးပမ်းနိုင်ခြင်းနဲ့ဝေကြေးဥစ္စာတဏှာဖွံ့ဖြိုးတိုးတက်ခြင်းတွေကိုဖန်တီးရယူနိုင်တဲ့ယဉ်သိသူများနဲ့စကားများတဲ့ပฏิဘက်ကရှိတတ်တဲ့အတိုက်ခံတဲ့ကြုံပြီးမှအောင်မြင်ခြင်းရှိနိုင်တယ်။အာမခံခြင်းတောင်းယူခြင်းမလုပ်ရအောင်။ဇာဝေဆန္ဒလက်မှတ်ထိုးတာနဲ့သတိထားပြီးဆောင်ရွက်ပါ။အလွယ်တကူဂရုမပေးပါနဲ့။ကိုယ်ပေးတဲ့ဂရုအတွက်ကိုယ်မှစိတ်ပင်ပန်းနေမယ်။ဖြစ်လာတဲ့ပြဿနာတွေကိုချက်ချင်းဖြေရှင်းပါ။ဆဝေဆာတံငွေကြီးလက်ပြောင်းလည်လွယ်သတိထားပါ။သူများပြဿနာကိုထံရောက်လာမယ်။15ရက်နေရာရာရာသတိနဲ့ရှင်းပြီးလောရမယ်။အတိုက်ခံများမယ်။
16ရက်နေ့မှာမိကောင်းဆွေကောင်းထောက်ခွေရတယ်။စူပန်းလုပ်ငန်းနဲ့ကြိုးပမ်းမယ်ဘဝတွတ်တက်မယ်။18ရက်နေ့မှာလူမျိုးခွဲကြိုးပမ်းခြင်းကံမြတ်မခြင်းနဲ့လူပြည့်စုံခြင်းတွေရှိမယ်။18ရက်နေ့မှာငွေကြေးလက်လာပံကံကောင်းမယ်စီးပွားတက်မယ်။19ရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလောက်ရမယ်။စိတ်ပြန်ပန်းမယ်။20ရက်နေ့ကတော့ထူးခြားတဲ့ကောင်းခြင်းကံနဲ့ပြန်လန်းပွင့်ခြင်းတွေရှိသလို21ကရပိုင်ခွင့်တွေလည်းဝယ်ပြန်ရမယ်။အဲ့ဒီဟာလာပြည်နေတဲ့တိုက်ဆိုင်တယ်ဘုရားစီတီတွေမှာကုသိုလ်ကောင်းဖို့ပြုပါပတောက်ပင်တပင်ကိုစိုက်ပြိုးလိုက်ပါဒီကလာတော်တွင်မှာတနင်္ဂနွေတောက်ကြစနေတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေကြာသာပတိကြောင့်စိတ်နှောင်ဆယ်လေးတွေရှိတတ်ပါတယ်ငါခုကိုကနန်းနေအကျိုးပေးပါတယ်အဖြူစိမ့်ပြီးကိုရောင်တော့ကိုဝစ်စင်တော်ဆွဲပြီးအလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်ပါမယ်အဖြူရောင်လက်ကင်မွာတတဲကိုအမင်းနန္တာပြန်ပြန်ပြီးလူနဲ့ဆောင်ယူပေးပါကျေးဇူးတင်ပါတယ်စောက်ချာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ15ရက်ကနေ21ရက်နေ့တော်တွင်မှာငွေကြေးလက်လာပါကန်ထူကောက်မယ်ရှင်းဆွဲနေထားနေပုံမြင့်နေနေထောက်ရောက်ရှိသွားမယ်ချက်ချင်းဆုံးပြတ်ပြီးရှေးတိုးတော့ကန်ခြင်းတို့ရဲ့ကောင်းသောကျိုးကျေးဇူးကိုရရှိမယ်ကာလရှည်ကြာဆိုင်ကနေလို့ဒီကလုံးအစီအပြေတိုးတက်သွားမယ်ကာလတခုဖြစ်တဲ့15ရက်နေ့ကအရာရာဆင်ပြေခြင်းကောင်းခြင်းကံနဲ့လို့တက်ခြင်းကံနဲ့လွှမ်းမိုနေတယ်။16ရက်နေ့ကရံများမယ်တိုက်ခတ်များမယ်လူယုံထားလို့မရအောင်တပတ်သူကြောင့်ခုတ်ရွယ်ချက်ပြက်မယ်။18ရက်နေ့မှာဝေးကြီးကိစ္စလုပ်ငန်းကိစ္စအရာရာဆင်ပြေခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်။18ရက်နေ့မှာအရဝေးရကောင်းသောသတင်းစကားကြုံမယ်ရင်းနှီးသူများနဲ့စကားများတဲ့ရပိုင်ခွင့်ပြန်ရမယ်။19ရက်နေ့ကလက်ဖွင့်ခြင်းကံကောင်းခြင်းအလိုပြည့်စုံခြင်းနဲ့ဘဝတွတ်တက်ခြင်းရဲ့နှစ်သာရကြုံမယ်။20ရက်နေ့မှာရှင်ပြန်မှုမှတမယောင်ပြင်မယ်။အတိုက်ခံအလုံးကိုကြော်ပြီးလိုရာပြည့်စုံမယ်။21ရက်နေ့ကရန်တိုက်ခံတွေကိုထိတ်တိုက်တွေ့ရတဲ့နေ့မျိုးစားဖြစ်တဲ့စိတ်ပင်ပန်းသူပင်ပန်းဖြစ်မယ်။ဒါပေမဲ့အဲ့ဒီကမြင့်မြတ်သောလာပြည့်နေ့ဖြစ်တယ်။အဲ့ဒီမှာပတောက်ပင်တပင်ကိုပန်းအိုးထဲမှာဒိုင်းထိုးစိုက်ထားလိုက်ပါ။ထူးထူးခြားခြားကောင်းခြင်းကံတွေနာဂတ်တွေရလာမယ်။တခုံကိုကနန်းနေကြိုးပေးတယ်အဝါပြမိခိုးရောင်တွေကိုသုံးပြီးလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်တနင်္ဂနွေနေ့တနင်္လာနေ့အင်္ဂါနေ့မွေးသူတွေကောင်းကြိုးပေးလိမ့်မယ်တောက်ကြနေ့ကြာသာပတိနေ့မွေးသူများကြောင့်စိန်နှောင်းဆက်တွေရှိတတ်တယ်အဝါရောင်ပန်းဝင်လေးတွေဖျားသူပြီးတို့ရဆန္ဒပြုပါရှင်မကြောင်မြင်ခြင်းနဲ့ကောင်းခြင်းကံတွေကိုရရှိပါမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ15ရက်နေ့ကနေစပြီး20တရက်အတော်တွင်ဟာထူးခြားတဲ့ကောင်းခြင်းကံနဲ့အရာရာပြည့်စုံကြအောင်မြင်ခြင်းတွေကိုဖန်တီးနိုင်တယ်ဆုံးဖြတ်ချက်မှန်မယ်ရည်ရွယ်ချက်အောင်မြင်မယ်အပြောင်းလဲနဲ့တိုးတက်မှုရှိမယ်နေအိန္ဒိယဆက်ဆက်တဲ့ဝင်းကျင်တွေကလုံးပြောင်းမယ်လူသင်များနဲ့ဆက်ဆံမယ်ဥတီချက်ပြောင်းပြီးလှုပ်တာဆင်ပြေမယ်မင်္ဂလာကိစ္စပါဝင်ပတ်သက်ရမယ်စီးပွားဥစ္စာဒဏ္ဍာခွင့်ပြုမယ်15ရက်နေ့အရာရာကောင်းသောနေ့အဆင်ပြေသောနေ့ဖြစ်တယ်။16ရက်နေ့မှာရံများမယ်တိုက်ခတ်များမယ်တိုက်ခတ်ကြရတဲ့ထိုးပေါက်ပြောင်းပြန်သွားမယ်။18ရက်နေ့ငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းအကျိုးပေးသောကံပေါ်ပေါက်ခြင်းတွေရှိမယ်။17ရက်နေ့အလုံးစုံခက်ခဲတွေကိုပြေလျောင်ဖြေရှင်းနိုင်မယ်။ဥတီချက်တဲ့အောင်မြင်မှုကိုရရှိမယ်။19ရက်နေ့ရံနဲ့ရှင်ပြေလောက်ရမယ်တိုက်ခတ်များမယ်။20ရက်နေ့မှာလူရပြည့်စုံခြင်းဘဝတွတ်တက်ခြင်းတွေရှိမယ်။21ရက်နေ့မှာအလှူဒါနပြုပါကောင်းသောလာပြည့်နေ့ရဲ့နှစ်သာရကိုခံယူပါပတောက်ပင်တပင်ကိုမြေဆိုင်ပြီးတော့ဂိုင်းထိုးဆက်ပြိုးလိုက်ပါထူးခြားတဲ့နာဂတ်တွေကိုရလာနိုင်တယ်တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေစနေ့မွေးသူတွေကိုဒုက္ခပေးမယ်တင့်ငါကိုကနန်းနေ့အကျိုးပေးတယ်အဝါရောင်လိန်မောရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာဆောင်ရွက်ပါမြောက်ရက်ကိုမျက်နာမှုလိန်မောသီးစားပြီးအကျံစီတွေလောက်ကန်ရင်လူကြကြအောင်မြင်နိုင်တဲ့လက်တွေဆက်တက်နိုင်ပါလေအကျိုးရှိလိမ့်မယ်ကျေးဇူးတင်ပါတယ်